တကယ်ကြင်များအလုံးမင်းလာပါဂျီမူဝီကနေတဖက်ပြန်လဲကြည့်စလိုက်ပါဗါးဒိဂရစ်တိစပ်ပေးတော်မဲ့ဇကားလေးကတော့ Space Pirates Cap'n Halo ဆိုတဲ့ဇကားလေးပဲဖြစ်ပါတယ်ဇလိုင်းအဆားမှာတော့လူသားတွေနေထိုင်သားတဲ့ကဘာမြေးကြီးကလူသားတွေကအဆက်မတက်တိုးဝလာတာကြောင့်မို့လို့လူသားတွေအနေနဲ့နေထိုင်မှုတဲ့ဂျိုသေးတွေကိုရှာဖွေကြပြီးတော့နေထိုင်ကြပါဗါးဒါပေမဲ့လည်းတခြားကြိုးတွေကလူသားတွေတည်းအဆင်မပြေတာကြောင့်မို့လို့ကဘာမြေးစီကိုပဲပြန်လာဖို့လုခဲ့ရပါဗါးဒါပေမဲ့လည်းပြန်လာတဲ့လူသားတွေအားလုံးကိုကဘာမြေးကြီးကလက်ခံနိုင်သွားမှရှိရကြတာမို့လို့ကဘာမြေးကိုပြန်သွားမဲ့သူတွေအချင်းချင်း တခိုက်ခဲကြရပြီးတော့ A. 10ပြဲဆိုပြီးတော့ခေါ်တွင်ခဲ့ပါတယ်။ထုံစီပွဲကိုရတန့်ပြဖို့အတွက်ဂိုင်ယာဆိုတဲ့အဖွဲ့သေးတစ်ခုကိုတီထောင်လိုက်ကြကရံပြစ်လိုက်နိုင်ပါတယ်။ဂိုင်ယာအဖွဲ့သေးကကဘာမြေကိုမြင့်မြတ်တဲ့နေရာဆိုပြီးချိန်ညာကဘယ်သူမှဝွင့်ဝင်မပေးတော့ပါဘူး။ဒါပေမဲ့ဂိုင်ယာရဲ့အမိတ်ကိုဆက်ခြင်းပြီးတော့အာကာတာထဲမှာတွာလာနေတဲ့လူတွေရောက်ရှိပြီးတော့ထုံသူကတော့အာကာတာတက်မြောက်ကပ်ဒိတ်ဟာလိုပဲဖြစ်တယ်ဆိုတာကိုရှင်းပြနေခဲ့ပါတယ်။နောက်တဲ့ဇဝင့်ခင်းမှာတော့တခြားသူမှနေနေတဲ့လူတွေကိုတွေးရပြီးတော့ ချင်းမြန်တို့ခုဆင်းသက်လာတာကြောင့်မလို့ဂျော်ဘော်ကနေပြီးတော့မှလွတ်လွတ်လွ냐တွားချိကြပါရဲကျွန်တော်တို့ရဲ့အထီးကားဇက်ကားကိုယာမာကလည်းအပါဝင်ဖြစ်ပါတယ်ချင်းမြန်ဘော်ကိုရောက်တော့တီယံပွဲခေါ်သွားနိုင်မှဖြစ်တာကြောင့်မလို့လာတဲ့သူတွေကိုမေးခွန်းမေးပါတော့တယ်မေးခွန်းကိုမဖြေနိုင်တဲ့သူတွေကိုချင်းမြန်ဘော်ကနေပြီးတော့မှပြစ်ထာခဲ့ပြီးတော့ယာမာကတော့လွတ်လပ်မှုကိုလိုချင်လို့ပါလို့ပြောတဲ့အခါမှာတော့ချင်းမြန်ဘော်ကိုလိုက်ခွင့်ရသာပေးခဲ့ပါတယ်တကယ်တော့ယာမာရောက်နေတာကကပတိန်ဟာလော့ရဲ့အရင်းမြန်ဘော်ကိုရောက်နေခဲ့တာဖြစ်ပါတယ် တကာ icate, so anyway so here, းသဖြင့်လိုက်တနည်းယာကိုရောက်တဲ့အခါမှာတော့ဂိုင်ယာရဲ့စိတ်ရင်မြန်နေတဲ့တွေ့ကယာမာတို့ကလည်းတိုက်ခိုက်ကြရပါတော့တယ်။အလောင်းကလည်းတိုက်ခိုက်ရင်နဲ့အလုံထုတ်နေကြတော့ယာမာကိုဂိုင်ယာစစ်သားတစ်ယောက်ကယာမာရဲ့မျက်စိကိုစကန်ဖတ်ပစ်လိုက်ပါတယ်။တကယ်တော့ယာမာကဂိုင်ယာအဖွဲ့စည်းကနေလာရောက်တဲ့တရှိုးပဲဖြစ်ပါတယ်။ကပတိန်ဟာလိုတို့ကလည်းတိုက်ခိုက်ရင်ကိုအနိုင်ယူခဲ့ပါတယ်။တစ်ဖက်မှာတော့ဂိုင်ယာအဖွဲ့စည်းမှအလုံလုပ်နေတဲ့ယာမာရဲ့ကိုအီโซလာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်။အီโซလာကယာမာကိုတရှိုးလုဖို့အတွက်ဆေးလုခဲ့တာပဲဖြစ်ပါတယ်။ ဣโซလာကတော့အောက်ပိုင်းသိနေတာကြောင့်မလို့သူ့ရဲ့ထိုင်ကုန်ကိုအတုံးပြုတ်နေရပါတယ်။ဣโซလာလည်းသူ့ခြေရတဲ့နာမီစီကိုတော့ကအလို့အစီပြေးသွားမှတ်ပါဆိုပြီးတော့ပြပြခဲ့ပါရတယ်။နာမီကလည်းယာမာနဲ့ငငယ်ငယ်ကအမှတ်ရရီကိုပြန်ပြီးတော့တွေးမိတော့ကယာမာကသူ့အမေချစ်တဲ့ပန်းတွေကိုရှင်းသင်စီချင်တာပဲဖြစ်ပါရတယ်။တဖက်မှာတော့ယာမာကရင်ပြရန်ရဲ့အလွတ်လွတ်ပုံတွေကိုရှင်းပြနေခဲ့ပြီးတော့အထဲမှာဂျိုဒူမာလေးပြောက်ကိုတွေးလိုက်ရပါရတယ်။ယာမာကလည်းရင်ပြရန်ထဲမှာစူးစမ်းပြီးတော့ရှာကြည့်နေတဲ့အချိန်မှာဂျိုဒူမာလေးကရောက်ရှိလာကယာမာရှာနေတဲ့အရာကအခုမရှိသေးသေးပဲ အချိန်တန်ရင်တည့်ရမှာပါလို့ပြောတဲ့အခါမှာတော့ယာမာကလည်းထွက်သွားလိုက်ပါတယ်။တကယ်တော့ကပတိန်ဟာလိုကလည်းယာမာကတချို့ဆိုရာကိုသိနေပြီးသားပဲဖြစ်ပါတယ်။ယာမာတို့ကလည်း69ကုမြောက်ဘုံကိုတက်ဆင်ရမယ့်နေရာကိုရောက်ရှိလာခဲ့ကြပါတယ်။မစ္စစ်ကိန်းကဘသူလိုက်မလင်မေးတဲ့အခါမှာတော့ယာမာကသူလိုက်ခဲ့မယ်ဆိုပြီးတော့ပြောပြခဲ့ပါတယ်။မစ္စစ်ကိန်းနဲ့ယာမာကလည်းဘုံတက်ဆင်ရမယ့်ဂျိုပေါ်ကိုစတင်ခဲ့ကြပါတယ်။ယာမာကလည်းဘုံတက်ဆင်ရတဲ့လဲမေးတဲ့အခါမှာတော့မစ္စစ်ကိန်းကလည်းအကာတာထဲမှာအချိန်ထုံးတွေအခုတရာရှိပြီးတော့ သူခုတည်းအရဘောတပိုင်တည်းဖောက်ခွဲလိုက်မဲ့ဆိုလို့ရှိရင်အချိန်ကိုနောက်ပြန်သွားနိုင်ပြီးတော့သူတို့ကလည်းကဘာဘောမှာအေးအေးဆေးဆေးနေလို့ရကြအောင်ရှင်းပြခဲ့ရပါတယ်အဲ့ဒါကတော့ကပတိန်ဟာလော့ရဲ့အကြံပဲဖြစ်ပါတယ်ယာမာတို့ကလည်းဘုံကိုတက်ဆင်းပြီးတချိန်မှာငလင်လုပ်လာအောင်မလို့ပြုတ်ကြမလို့ဖြစ်ခဲ့ပါတယ်တကယ်တော့ဂျိုဘောဘုံမစင်းတတ်မိပဲနဲ့ဂျိုဘောမှာရှိတဲ့တက်တော်ဘုံကိုစင်းတတ်မိနေတာပဲဖြစ်ပါတယ်ယာမာကလည်းမစ္စစ်ကင်းကိုကန်ထုတ်လိုက်ကကယ်ပေးလိုက်နိုင်ပါတယ်ယာမာကလည်းအောက်မှာရှိတဲ့ချော်ရီတွေလဲကိုပြုတ်ကြမလို့ဖြစ်ကအတိတ်ကိုပြန်ပြောင်းအောင်သွားခဲ့ပါတယ် သူမရဲ့ပန်းဝင်နေသေးနေတာကြောင့်မလို့အပူချိန်ကိုတိုးပေးခဲ့ပြီးတော့အပူချိန်များကပောက်ဝဲမှုတစ်ခုဖြစ်သွားခဲ့ပြီးတော့ရာမာရဲ့အကိုอีโซလာကိုအောက်ပိုင်းသေးစေခဲ့တာပဲဖြစ်ပါတယ်။အဲ့ဒီရဲ့ချိန်ရာမာကိုကပတိန်ဟာလော့ကလာရောက်ကယ်တင်ပေးခဲ့ပါဗါး။ကပတိန်ဟာလော့နဲ့ရာမာတို့ကလည်းတတ္တဝါကြီးရဲ့ညာကနေပြီးတော့လွမြောက်ကထွက်လာနိုင်ခဲ့ပါဗါး။ရှင်ပြန်ကိုပြန်ရောက်လာတဲ့အခါမှာတော့အခုတည်းရာမြောက်အချိန်လုံးကကဘာမှာရှိနေတာကြောင့်မလို့ကဘာမှာဘုံတက်ဆင်ရမယ်ဆိုပြီးတော့ကြွားပြခဲ့ပါဗါး။ ကဲအဖွဲ့စည်းက哈洛တို့ကိုကဘာမြင်သားမကအောင်哈洛တို့ရဲ့ရင်ပြန်ကိုဖျက်ဆီးပြလိုက်ဖို့ပြောနေခဲ့ကอีโซลาကလည်းလှုပ်လိုက်ပါမယ်ဆိုပြီးတော့ပြောပြနေခဲ့ပါတယ်။လာမီကလည်းယာမာကအဲ့ဒီရင်ထဲမှာယာမာရှိနေတဲ့အကြောင်းကိုပြောကားတားဖို့လု့ပေးမယ်။อีโซลาကအဆခရတဲ့ကယာမာကိုမုန်းကအဲ့လိုဖြစ်အောင်လုပ်ခဲ့တာလို့ပြောလိုက်ပါတယ်။အဲ့ဒီနောက်မှာတော့อีโซลาကသူ့ရဲ့စက်တက်ကိုစူးစေးလိုက်ပြီးတော့ကပတိန်哈洛တို့ရဲ့ရင်ကိုတိုက်ခိုက်ပါတော့တယ်။ကပတိန်哈洛ရဲ့ရင်ကိုပြည့်ခက်ခိုင်းလိုက်မိမယ်လေကပတိန်哈洛တို့ကပုံရိပ်ယောင်ကိုဖန်တီးထားခဲ့တာပဲဖြစ်ပါတယ်။ ကပတိန်ဟာလော့တို့ကလည်းရာမာကိုအီโซလာစီကိုဆက်တွယ်ပြီးတော့တိုက်ခိုက်ပေမဲ့အီโซလာကလက်မခံခဲ့ပါဘူး။အဲဒါကြောင့်ကပတိန်ဟာလော့တို့ကလည်းအီโซလာရှိတဲ့ယင်မြန်ကိုတိုက်ခိုက်လိုက်ကြပါတယ်။တိုက်ခိုက်ပြီးတဲ့နောက်မှာတော့ကပတိန်ဟာလော့ကအီโซလာတို့ကိုဖမ်းထားလိုက်ပါတယ်။ကပတိန်ဟာလော့တို့ကလည်းကဘာကြီးကိုရောက်လာခဲ့ပေမဲ့ကဘာကြီးကပုံရိပ်ยาวနဲ့ဖုံးထားတာပဲဖြစ်ပါတယ်။ဒါပေမဲ့ကဘာကြီးကပြဿနာနေခဲ့ပါတယ်။အလုံးကလန့်သွားကြတဲ့အခါမှာတော့โจသူမာလီကရှင်းပြခဲ့ပါတယ်။ တစ်ဖက်မှာတော့ယာမာနဲ့အီโซလာကလည်းစကားပြောနေကြပြီးတော့အီโซလာကယာမာကိုကပတိန်ဟာလိုရဲ့အတောင်ကိုပြပြလိုက်ပါတယ်။ကပတိန်ဟာလိုကတချိန်တုန်းကအေပန်စစ်ပွဲမှာပါဝင်ပြီးတော့ဥษาောင်းခဲ့တဲ့ခေါင်းဆောင်တဦးဖြစ်ပြီးတော့သူ့ရဲ့အသက်နဲ့ရှင်ပြီးတော့တိုက်ပွဲဝင်ခဲ့ပါဗါ့ဒါပေမဲ့လည်းဘဟုအစိုးရကနိုင်ငံရေးသမားတွေကိုပဲကဘာမြေပေါ်စိန်တခုွင့်ပြခဲ့ပါတယ်။အဲ့ဒါကိုကြည့်တဲ့ဟာလိုကလည်းသူတို့တိုက်ခိုက်နေရတာအလကားပဲဆိုတာကိုသိရှိသွားခဲ့ပြီးတော့ကဘာမြေပေါ်ကိုပြန်ပြီးတော့တိုက်ခိုက်ခဲ့ပါဗဟုအစိုးရကလည်းဟာလိုရဲ့လုပ်ရည်တွေကိုတားဆီးခဲ့ပါတယ်။ ဟလ <ion up PS 4> <s Bond playing> ိုဂါလေသူကယ်တင်ပေးထားတဲ့ဂျိုတူမာလေးအကူကြီးနဲ့ကဘာမကြီးကိုကာကွယ်န <sh> ိုင်မှုဆွမ်းရင်သုံးပေးဖို့တောင်းဆိုလိုက်ပါတယ်ဂျိုတူမာလေးကလည်းဆွမ်းရင်ကိုသုံးပေးခဲ့ပါဗာကန်စိုးဆာနဲ့ဆွမ်းရင်ကအကောင့်ထက်အစိုးကပို့ပြီးတော့တပ်ရောက်နေကြတာကြောင့်မို့လို့ကပတိန်ဟာလော့ကပဲကဘာကိုဖြည့်ဆည်းသလိုဖြစ်သွားခဲ့ပါဗာကပတိန်ဟာလော့ကလည်းသူ့ရဲ့လုံရဲအတွက်မသိမျိုးအဖြစ်ချိန်စာမိသွားပါတော့တယ်ကပတိန်ဟာလော့ကသူ့ရဲ့အမှအတွက်အချိန်ကိုနောက်ပြန်ဆုတ်ချင်တာမဟုတ်ဘဲနဲ့အရာအလုံးကိုအစားကနေပြန်စားချင်နေတာဖြစ်ကြောင့်ယာမာကိုရှင်းပြခဲ့ပါတယ် โจดุม่าลีก็แหละแคปเทนฮาโลရဲ့အကြံကိုရှင်းပြကအချိန်ထုံးတွေကိုတပြိုင်တည်းဖောက်ခွဲလိုက်မှာဆိုလို့ရှိရင်စက်ကြဝလာတခုလုံးပေါက်ကွဲသွားမှဖြစ်ပြီးတော့စက်ကြဝလာတခုကိုအစ်ပြံပေါ်လာကကဘာကလည်းအစ်ပြံပေါ်လာမှာပါလို့ရှင်းပြလိုက်ပါတယ်။အားလုံးကလည်းသဘောပေါက်သွားကြပြီးတော့သူတို့ကဗတ်တေးကြရမှာဆိုတော့သဘောမတူကြတော့ပါဘူး။အဲ့ဒီအချိန်ထိတ်ချုပ်ရေးခုန်လုပ်နေအကုန်ပြတ်သွားတာကြောင့်မလို့แคปเทนฮาโลကိုဖမ်းထားတဲ့သူတွေကလည်းလွတ်မြောက်လာကရာမာကလည်းแคปเทนฮาโลကိုသူ့ရဲ့နောက်တောင်ကြောင့်မလို့အလုတ်မသိသိမှုပြောကတနက်နဲ့ချိန်လိုက်ပါတယ်။ อิโซลาก็เลยหยอดชิลาไปတော့แคปเทนฮาลออะเปญแคปเทนฮาลอရဲ့လူတွေကိုပါຖ້າလိုက်ပါတယ်.နောက်ဒီနေ့မှာတော့แคปเทนฮาลอရောကိုเต็มไปไปไลကตะปิดออกมาပဲဖြစ်ပါတယ်.ตะဖတ်มาတော့อิโซลาကนามีเนี่ยสึกาပြောနေ के ပြီးတော့นามีကอัตติตย์สู้နေ के ပါတယ်.တကယ်တော့ยาม่าလုံးလိုက်တဲ့ปากไว้หมดจอมလို့นามีကเติงท้องตွားခဲ့ရတာဖြစ်ပြီးတော့อิโซลาကนามีကိုပုံရေးတစ်ခုဖြန်းထားခဲ့တာပဲဖြစ်ပါတယ်.อิโซลาကလည်းยาม่าကိုนามีကเมนจ้องเติงทွားရတာဆိုပြီးတော့ပြောပြခဲ့ပါတယ်. ဂျာမာကလည်းသူ့ကြောင့်မလို့နာမီတေးသွားတာကိုအခုမှသိလိုက်ရတာဖြစ်တာအကြောင်းမလို့ဝမ်းနဲ့နေခဲ့ပါတော့တယ်ဂျာမာကလည်းရင်မြန်တစ်ခုကိုဆီကကဘာမီပေါ်ကိုထွက်သွားခဲ့လိုက်ပါတယ်တဖက်မှာတော့ကပတိန်ဟာလော့ရဲ့ရင်မြန်ကိုဖောက်ခွဲဖို့လုပ်နေကြပြီးတော့အထဲမှာလည်းကပတိန်ဟာလော့နဲ့သူ့ရဲ့လူတွေကရှိနေခဲ့ပါတယ်အဲ့ဒီအချိန်မှာဂျာမာကရောက်ရှိလာပြီးတော့အားလုံးကိုလှုပ်ပေးကဂိုင်ယာအဖွဲ့စည်းရောဟာလော့ရောအထင်လွဲနေတာပေါ့ရှင်းပြဖို့ရှိတယ်လို့ပြောခဲ့ပါတယ်ဂျာမာကလည်းကပတိန်ဟာလော့ကိုလှုပ်ပေးကသူကဘာကိုသွားတော့ငါပမ်းမေလေးတမင်အသက်ရှင်နေကြောင်းပြက ကဘာကြီးကတေသုံနေတာမှဟုတ်မဲနဲ့အသက်ရှင်ဖို့စူးစမ်းနေကြောင်းနဲ့သူတို့ကူပေးရမယ်ဖြစ်ကြောင်းပြပြနေခဲ့ပါတယ်။ကပတိန်ဟာလော့ကလည်းသဘောပေါက်သွားခဲ့ပါတယ်။အဲဒီနောက်မှာတော့ကပတိန်ဟာလော့တို့ကလည်းလွတ်မြောက်ထပြေးနိုင်ခဲ့ကြပါတယ်။ကပတိန်ဟာလော့တို့ကကဘာမြေစီကိုဥတည်ပြီးတော့ထွက်ခွာလာခဲ့ပါတယ်။တခြားလူတွေကိုကဘာမြေရဲ့ဖြစ်တည်မှုအစစ်ကိုပြဖို့အတွက်စူးစမ်းကြပြီးတော့အားလုံးကိုကဘာမြေကဂိုင်းရအဖွဲ့အစည်းကလေ့လာထားတာဖြစ်ကြောင်းပြပြမှာပဲဖြစ်ပါတယ်။ကဘာမြေနားကိုရောက်တဲ့အခါမှာတော့ပုံရိပ်ဖော်သက်တွေကိုအ धिक ထားပြီးတော့တိုက်ခိုက်ခဲ့ပါတယ်။ ကဘာမီရဲ့ပေါ်စက်ဆစ်မန့်ကိုပြခဲ့ပြီးတော့ဂျာမာကကဘာချီကအသက်ရှိနေတဲ့ကြောင်းပြပြကသူတို့အားလုံးကမျှောလေးချက်ဖြစ်ကြောင်းပြပြခဲ့ပါတယ်။ဂိုင်းဟာအဖွဲ့စည်းကလည်းသူတို့အလိန်နေပေါ်သွားမှာကြောက်တာကြောက်မှာလို့ကပတိန်ဟာလိုရောကိုတားဖို့အတွက်အထူးလက်နက်ကိုတုံးဖို့အတွက်သဘောတူလိုက်ပါတယ်။အီဆိုလာရဲ့တက်ကိုပြဆုပ်ဖို့မှာကြာခဲ့ပါတယ်။အီဆိုလာကကပတိန်ဟာလိုရဲ့အရှင်ကိုကဘာဘက်လန်ထဲမှာရှိနေတာကြောင်းမှာလို့ကဘာကိုထိခိုက်နိုင်ကြောင်းပြောပြင်မဲ့လဲအီဆိုလာရဲ့ဇကာကိုလက်မှတ်ခံမဲ့အီဆိုလာကိုပြန်မဲ့ဆုပ်ခက်ဖို့ပြောနေခဲ့ပါတယ်။ ကပတိန်ဟာလိုရရဲ့ရှင်ကိုအီဆိုလာကလည်းလာရောက်တိုက်ခိုက်ခဲ့ပြီးတော့တွန်းထုတ်လိုက်ပါတယ်။ယာမာလည်းအီဆိုလာရှိတဲ့နေရာကိုတွားလိုက်ပြီးတော့အီဆိုလာနဲ့ထိုင်ခိုင်းရပါတော့တဲ့။အီဆိုလာကလည်းယာမာကိုတနက်နေပြစ်လိုက်ပါတယ်။ကံကောင်းစွာနဲ့ရှက်ထီပဲမှန်သွားခဲ့ပါတယ်။အဲ့ဒီချိန် Captain Halo ကရောက်ရှိလာကအီဆိုလာကိုပြစ်လိုက်ပါတယ်။ဂိုင်းအားဖွဲ့သေးကအထုလက်နက်ကိုအစမ်းပြစ်ခဲ့ပါတယ်။အီဆိုလာကလည်းဒါကအစမ်းမရှိသေးပြီးတော့နောက်ထပ်ပြစ်မဲ့အချက်က Captain Halo ရဲ့ရှင်ပဲဆိုတော့တွပြနေခဲ့ပါတယ်။ ဂိုင်ယာဖွဲ့စည်းပဲ့မှာတော့ isolation ကိုပါထိနိုင်ကြောင်းပြောနေပေးမယ်လေ isolation ကိုပါပြစ်လိုက်လဲအကျ ས་ မရှိဘူးလို့ပြောလိုက်ပါဗါးကပတိန် halock ကလည်းโจตูမာလေးကိုအစွမ်းနောက်တစ်ခါတုံးပေးဖို့ပြောလိုက်ပါဗါးဒီတစ်ခါမှာတော့ကဘာမြေအတွက်မတုံးမနေသူ့ရဲ့ရှင်းမြန်အတွက်တုံးပေးပါဆိုပြီးတော့ပြောလိုက်တဲ့အခါမှာတော့โจตูမာလေးကလည်းသူ့ရဲ့အစွမ်းနဲ့ရှင်းမြန်ကိုကာထားပေးလိုက်ပါဗါးဂိုင်ယာဖွဲ့စည်းကတော့အထူးလက်နက်ကိုတုံးတာပြုတ်လိုက်ပြီပဲဖြစ်ပါတယ်ကပတိန် halock ကလည်းလက်နက်ဆီကိုတိုက်တိုက်သွားလိုက်ပါဗါးကံကောင်းစွာနဲ့လက်နက်ကကဘာမြေကိုမထိခဲ့ပါဘူး အချောင်းရင်းကတော့ ኢ โซလာကကပတိန်ဟာလိုရရဲ့ရှံမြန်ကိုကဘာရဲ့ပလန်လေးကနေမှထွက်သွားအောင်တွန်းထုတ်ပေးထားကြတဲ့အချောင်းတိလိုက်ရပြီးတော့ ኢ โซလာကလည်းတင်ဆောင်သွားခဲ့ပါတယ်ကပတိန်ဟာလိုရရဲ့ရှံကလည်းโจသူမှလေးကာခွေမှုကနေတဆင့်ကဘာမျိုးကိုစစ်တပ်နိုင်ခဲ့ကဘုံတလုံးကိုပါယူဆောင်နိုင်ခဲ့ပါတယ်ကပတိန်ဟာလိုကယာမာကိုလူသားတွေကိုနောက်ထပ်စစ်ပွဲဖြစ်လို့ရှင်ဘုံကိုဖောက်ခွဲဖို့မှာကြားခဲ့ပါတယ်ကပတိန်ဟာလိုကလည်းသူ့အနားယူဖို့အချိန်ချပြီလို့ပြောကယာမာကိုမျက်လုံးစွတ်တစ်ခုပေးလိုက်ကသူ့နေရာကိုလွှဲပေးလိုက်ပါတယ် က aya ဖရီးကလေးယာမာတို့ကိုလက်နဲ့ချပြီးတော့အရှုံးပေးဖို့ကြောင်းနေပေးမယ်လေယာမာတို့ကလက်မခံခဲ့ပါဘူးယာမာလည်းကပတိန်ဟာလိုရဲ့နေရာကိုဆက်ခံလိုက်ပြီးတော့ရင်မြန်တဲ့အတူထောက်ပါသွားကကဘာမီ့ပေါ်မှာအပင်အစ်တွေပေါက်နေတာကိုကြည်ကျင်းအားဖြင့်ကဘာမီကပြန်လည်ရှင်းတန်းနေတာကိုတီးလိုက်ရပြီးတော့ဇလန်လေးကလည်းပြီးဆုံးသွားခဲ့ပါတယ်အခုတိဆက်ပြသွားတဲ့ဗီဒီယိုလေးကို channel တက်တက်ဆိုလို့ရှိရင်တော့ like လုတ်ခဲ့ဖို့တောင်းဆိုလိုက်ပါပါတယ်ဗီဒီယိုအစ်စ်တန်တိုင်းကြည့်ရဖို့ကတော့ subscribe လုတ်ထားဖို့တောင်းဆိုလိုက်ရရင်လည်းကောင်းတုံးရဲ့၄၄ကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရစေ